အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနေ့ BC ကွန်ပျူတာအွန်လိုင်းထိုင်နေရမိကျေးဇူးပါတယ်။ဒါဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Word မှာ CP ပေါင်းတစ်ခုကိုကျွန်တော်တို့စိတ်ကြိုက်ပြုလုပ်ဒီသင်ခန်းစာကိုမျှဝေပေးသွားမှာဖြစ်ပါတယ်။ဒီသင်ခန်းစာကကျွန်တော်တို့ဒီ BC ကျွန်တော်တို့ဒီအွန်လိုင်းထိုင်နေမှာဆိုလို့ရှိရင်သင်ခန်းသင်တန်းဗီဒီယိုတွေရတခုပေါ့နော်။အဲ့ဒီဘယ်အဟာကိုကျွန်တော်တို့ဒီမှာမျှဝေပေးသွားမှာဖြစ်ပါတယ်။ဟုတ်ရတဲ့ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပြီးပို့တော်ဆိုပါရခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုတစ်တစ်တွေကိုကြည့်နေဆိုရင်တော့ဖေးရချက်ပေးကောင်းလောက်လေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာဒီဒီတင်ကန်းစာမှာတော့ကျွန်တော်တို့ကဒီမှာ ruler bar နဲ့ပတ်သက်တဲ့အကြောင်းလေးပေါ့နော် ruler bar နဲ့ပတ်သက်တဲ့ပြီးတော့ကျွန်တော်တို့ဒီဘက်ကရှိတဲ့ဒီ index အကြောင်းပေါ့ index တွေနောက်ပြီးတော့ tab တွေအကြောင်းလေးကိုသင်ကြားပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့ဒီမှာ ruler bar ပေါ့เนาะ ruler bar ကဘယ်ရောက်ခေါ်တော့တာလဲဆိုလို့ရှိရင်ကျွန်တော်ဒီအဲပုံမှန်အားဖြင့်တော့စပြုခွင့်ကသာဆို ruler bar မရှိဘူးဒီတိုင်းပြောင်းဖြစ်နေတာပေါ့เนาะအဲ့တော့ကျွန်တော်ဒီပုံမှန်ဆိုရင် viewtext တွေကိုသွားလိုက်မယ် viewtext တွေမှာဒီမှာ ruler ဆိုတာကိုအမှတ်ကြီးပေးထားမယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ ruler bar ကပေါ်နေမှာဖြစ်ပါတယ်ပုံမှန်လည်းပဲကျွန်တော်တို့ particle horizon နဲ့ပေါ့เนาะဘေးပညာကျွန်တော်ဒီဘက်ချက်မှာလက်နဲ့ဒီ dot နဲ့မှာတွေ့နေရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်က ruler bar ထားတာလို့ပေါ့နော်ဒီမှာကျွန်တော်တို့အမှန်ကြီးဖြုတ်လိုက်မယ်ဆိုလို့ချင်းဒီ ruler bar ကပျောက်သွားမှာဖြစ်ပါအဲ့တော့သူ့ကိုပြန်ဖော်ခြင်းလဲဆိုကျွန်တော် ruler ဆိုတဲ့နေရာမှာအမှတ်ကြီးပေးလိုက်ဒါဆိုရင်ကျွန်တော်က ruler bar ပေါ်လာမှာဖြစ်ပါ Okay ရတဲ့ဆိုရင်ကျွန်တော်ဒီဘက်က home tag ကိုပြန်သွားကြနော်အဲ့တော့ဒီမှာဆိုရင်ပထမဆုံးစာရိုက်တဲ့အခါမှာကျွန်တော်တို့ပုံမှန်အားဖြင့်ဆိုလို့ချင်းဒါကိုကြတော့ကျွန်တော်တို့ဘယ်လိုခေါ်လဲဆိုလို့ချင်း let indent လို့ခေါ်တယ်လက်အင်တိတ်နဲ့ဒီဟာနဲ့ကျွန်တော်တို့ကဒီဘက်မှာရှိနေတဲ့လက်တက်နဲ့ကနှစ်ခုလို့ဒီနှစ်ခုကကျွန်တော်တို့ကအတူတူပဲဖြစ်ပါတယ်။သူတို့နှစ်ခုရဲ့လုံဆောင်ချက်ကအတူတူပဲပေါ့နော်။ဒီဘက်တိတ်ဆုံးမှာကျတော့ကျွန်တော်ကဒါကျတော့ right indent လို့ခေါ်တယ်။အဲဒီပေါ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါ first line indent လို့ခေါ်တယ်။ first line indent ဆိုတာကလောလောဆယ်ဆယ်ကျွန်တော်ဒီမှာမြင်နေရတဲ့ပုံစံမျိုးဒီအဲလက် indent နဲ့ first line indent ကိုနှစ်ခုကိုသူကပေါင်းထားတယ်။ဒီဘက်ထဲမှာကျတော့ကျွန်တော်တို့ကဟာလာဒီဒါအောက်ထဲမှာတခုတည်းပဲပေါ့နော် right index ဆိုပြီးတခုတည်းပဲရှိနေတာဖြစ်ပါဒီနှစ်ခုအမျိုးသားရင်မတူဘူးပေါ့နော်ဒါကတော့အဆုံးကိုပြတာဖြစ်တယ်ဒီဘက်ကကြတော့ကျွန်တော်တို့ကဟာလာဘယ်ဘက်ထိတ်ကလည်းညီနေရမယ်ဒါမှမဟုတ်လို့ရှင် first line index နော်ဒီစာကြောင်းကလည်းပဲကျွန်တော်ဒီနေရာမှာပြီးတော့စမယ်ဆိုပြီးသတ်မှတ်ပေးထားတာဖြစ်ပါအဲဒီမှာဆိုလို့ရှင်အပေါ်မှာကျွန်တော်တို့ပေတိုင်းအနေထားကိုကြည့်ကြည့်လိုက်မယ်ဒီမှာဆိုရင်တော့ကျွန်တော်တို့ကဘယ်လောက်လောက်ရှိမလဲဆို3လက်မ4လက်မကျော်ကျော်ရှိတယ်ပေါ့နော်ဒီဘေးမှာကြတော့အားလုံးကိစ္စမရှိဘူးကျွန်တော်တို့အပေါ်ဆွဲလိုက်တဲ့အခါမှာထပ်ပြီးတော့ကျွန်တော်တို့ပေါ်လာလိုက်ဒီနေ့ထားလည်းကျွန်တော်တို့ကိုလိုချင်သလိုပုံစံမျိုးပေါ်မှာပူတည်တယ်ပေါ့နော်ဒီဘက်ကကျွန်တော်တို့ကဟိုအချင်းအကျယ်ပေါ်မှာပေါ့နော်အချင်းအကျယ်ပေါ်မှာလည်းမူတည်တည်တယ်ဒါပေမဲ့အပေါ်ကကျတော့ကျွန်တော်တို့ကအချင်းအကျယ်နဲ့မဆိုင်ဒီပေါ်မှာရှိနေတဲ့ပမာဏဒီကျွန်တော်တို့ကဟိုကအလုံးပေါင်းဆိုလို့ရှိရင်ကျွန်တော်တို့၈လက်မကွဲလောက်ရှိမှာပေါ့နော်ဒီပေါ်မှာ၈လက်မကွဲလောက်ရှိနိုင်တယ်ဒီပေတိုင်ရဲ့အနေထား၈လက်မကွဲရှိတယ်အပြင်လို့လဲဆိုကျွန်တော်ဒီဘက်ထိတ်တယ်မှာမာဂျင်အနေထားရတလက်မှခြံထားတယ်ဒီဘက်ဆုံးမှာလည်းကျွန်တော်တို့ကတလက်မှခြံထားတယ်ဒီ6ခွဲရမီတော့ခွန်ခွဲဒီပေါ့နော်တလက်မှခွဲခြံထားတာတွေ့ရလိုက်အဲ့တော့ဟိုဘက်တလက်မှဒီဘက်တလက်မှထားခြံထားတယ်ဆိုရင်အလဲမှာဘယ်လောက်ရှိနေလဲဆိုကျွန်တော်က6လက်မှခွဲရှိနေတာဖြစ်ပါဒီမှာတလက်မှ2လက်မှ3လက်မှပြီးစပြီးနောက်ဆုံး 7.5 ဒီရှိနေတာဖြစ်တဲ့အတွက်6လက်မှခွဲဆိုအတွင်း size ရှိနေမှာဖြစ်ပါတယ်ဒါအတွင်းထဲမှာစာရေးလို့ရနေတဲ့ size အကျယ်ဝန်းပေါ့နော်ဟုတ်ကဲ့အဲဒီကမှာကျွန်တော်တို့ကဒီလိုမျိုးသတ်မှတ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီတက်ကိုသတ်မှတ်တယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ကအင်တာနက်နေကိုသတ်မှတ်ပြီးရေးစာရေးမယ်ဆိုလို့ရှင်ဘယ်လိုနေရာဒီမှာအသုံးဝင်တတ်တယ်လဲဆိုရင်ဘယ်လိုဥပမာ CP ပေါင်းရေးတာမျိုးပေါ့နော် CP ပေါင်းရေးတဲ့အခါကျရင်ဒီလိုမျိုးသတ်မှတ်ပြီးရေးမယ်ဆိုလို့ရှင်ကျွန်တော်တို့ရေးတဲ့စာကတန်းပြီးတော့ညီးနေမှာနော်ကိုထားကျင်တဲ့ပုံစံမျိုးပေါ့လက်ကိုညီးကျင်လား right ကိုညီးကျင်လားဆိုတော့ဒါမှမဟုတ် center ကိုညီးကျင်လားပေါ့နော်ကိုညီးကျင်တဲ့ပုံစံမျိုးကိုအလွယ်တကူနဲ့ကျွန်တော်တို့ရေးလို့ရမှာဖြစ်ပါโอเคအဲ့ဒီအခါကျတော့ပထမဆုံးကျွန်တော်တို့ကဒီနေရာမှာဒါဆိုလက် intent ကိုထားနော်ဒီလက် intent လက်တက်ကိုပဲဒါမို့လို့ရှင်ကျော်ဒီနေရာမှာလက် intent ကိုပဲထားတာအတူတူပဲနော်ဒီနှစ်ခုကအတူတူပဲအမျိုးအစားအဲ့တော့ပထမဆုံးကျွန်တော်လက် intent ကိုထားဒါပုံမှန်အတိုင်းကျွန်တော်တို့ဖြတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်ကမြေကျွန်တော်က CP ပေါင်းရေးရဲဆိုပါလို့နော်ဥပမာ CP ပေါင်းရေးမယ်ဆိုရင်ကျွန်တော်ဒီနေရာမှာပထမဆုံးကိုယ့်ရဲ့နာမည်ကိုရေးရလိုက်နေနော်နေကိုရေးပြီးတဲ့အခါကျရင်တက္ကီနောက်တစ်ချက်တွန်းလိုက်တက္ကီတွန်းလိုက်တဲ့အခါကျရင်ကျွန်တော်တို့ကနောက်တစ်ချောင်းပေါ်စီခြင်းတဲ့နေရာဒီသုံးလက်မကိုပေါ်စီခြင်းလားဒါမှမဟုတ်နှစ်ခွဲကိုပေါ်စီခြင်းလားပေါ့နော်နှစ်ခွဲတက်တက်မှာပြီးတော့ဒီဘက်ကိုညာဘက်ကိုသွားမယ်ပေါ့ဗျာနော်အဲဒီအခါကျတော့ဒီဘက်မှာကျတော့ကျွန်တော်တို့ကဓာတ်ပုံနေပါရီကဒီနေရာလေးမှာသာထက်တတ်တယ်နော်အဲဒါဓာတ်ပုံနေပါရီတိတိကျကျလုပ်မယ်ဆိုရင်ကျွန်တော်ဒီအောက်ထပ်အန္တခေါက်ပေးရမှာပေါ့အန္တနှစ်ချက်စာလောက်နှစ်ချက်သုံးချက်လောက်ဆင်းသွားမှသာနေကျွန်တော်ဒီနေရာမှာဓာတ်ပုံထည့်ဖို့အနေထားကောင်းကောင်းလေးရလာမှာဖြစ်ပါဘလို့ဆက်ပြောကျွန်တော်ကဓာတ်ပုံတွေပါတယ်မလို့เนาะဒီနေရာမှာကျွန်တော်ကစာရေးပုံရေးနည်းနဲ့ပတ်သက်ပြီးပြောမှာဖြစ်ပါတယ်။အားကြောင့်မို့ကျွန်တော်ကဒီ CV ပေါင်းလုပ်သလိုမျိုးစနစ်တကျနဲ့ကျွန်တော်တို့တော့မပြတော့။အဲဒီပုံစံนี้ဓာတ်တွေကိုသတ်မှတ်ချက်တွေကိုကောင်းကောင်းနားလည်ပြီးဆိုရင်ကျွန်တော်တို့ဒါ CV ပေါင်းလဲ
အလွယ်တကူနဲ့လောက်တတ်မှာဖြစ်ပါတယ်လွယ်တယ်ပေါ့ဗျာနော်โอเคအဲ့တော့ကျွန်တော်က last step ကိုထားလိုက်မယ် last step ကိုဒီတိုင်းထားပြီးတော့ဘယ်နေရာစမလဲဆိုကျွန်တော်တို့က3လက်မှတ်ကစကျင်တယ်ဆို3လက်မှတ်2ခွဲကစကျင်တယ်ဆို2ခွဲပေါ့နော်ဒီမှာ mouse ကလေးနဲ့သွားပြီးနှိပ်လိုက်ရောမကျွန်တော်က3လက်မှတ်ကစပြီးတော့ပေါ်သေးကျင်တယ်ဆိုရင်3ဆိုတဲ့နေရာမှာ mouse နဲ့တစ်ချက်နှိပ်လိုက်ဖလက်တဲ့အခါကျရင်ကျွန်တော်ဒီပုံစံမျိုး last step ဆိုတဲ့ပုံစံမျိုးကဒီနေရာမှာလာပြီးတော့ပေါ်နေမှာဖြစ်ပါတယ်နော်ဒီမှာလဲကျွန်တော်တို့သွားပေါ်တယ်ပေါ့ last step ဆိုပြီးပြ okay အဲ့တော့ကျွန်တော်တို့ဒီနေရာမှာဘလာနှိမ့်လို့ရေးလိုက်နေလို့ရေးပြီးတဲ့အခါကျရင်တက်ကြီးတစ်ချက်တွန်းလိုက်နော်တက်ကြီးဒီပုံမှန်အားဖြင့်ကျွန်တော်တို့တစ်ချက်စာဒီတက်ကြီးတစ်ချက်စာဒီလောက်လောက်လေးပဲရှိရနော်ဒါပေမဲ့ကျွန်တော်ကဒီမှာတစ်ချက်ကြီးတစ်ချက်တွန်းလိုက်တဲ့အခါမှာကျွန်တော်သတ်မှတ်ထားတဲ့အတိုင်းတိတိတဲ့ကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာမြင့်စော်လို့ရေးလိုက်နော်ပြီးရင်ကျွန်တော်တို့အန်တာတစ်ချက်ခေါ်လိုက်အန်တာခေါ်လိုက်တဲ့အခါကျရင်ကျွန်တော်ဒီဘက်ထိတ်ဆုံးကိုသွားပြီးတော့မောက်ကစာကတင်ရောက်လာမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်ကလက်တက်ကိုသတ်မှတ်ထားလို့ဖြစ်ပါတယ်ဒါလို့သူ့ကိုကျွန်တော်တို့ကပြန်ပြီးတော့ဖြုတ်ကလိုက်ခြင်းနဲ့ဆိုရင်ဒီနေရာမှာကျွန်တော်တို့မောက်ကလေးနဲ့ပြန်ထားမယ်။ပြီးရင်အောက်ကိုကျွန်တော်တို့မောက်နဲ့ပြီးပြီးဆွဲချလိုက်ရအောင်။အဲဒါဆိုကျွန်တော်တို့ပြောက်သွားတာကိုသိရမှာဖြစ်ပါတယ်။အဲဒါဆိုနောက်တစ်ခုကိုကျွန်တော်တို့ဆက်ပြီးကြည့်ကြည့်ကြအောင်။နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီမှာလက်တက်ပြီးသွားတဲ့အခါကျရင်စင်တာဖြစ်ပါတယ်။နော်စင်တာတက်ပေါ့။စင်တာတက်နဲ့ဒီလက်တက်နဲ့ကဘယ်လိုကွာသလဲလို့ဆိုရင်စင်တာတက်ကကျတော့ကျွန်တော်တို့ကသတ်မှတ်ထားတဲ့ဒီရေးလိုက်တဲ့စာပေါ့နော်ဘေးဘက်ညာနောက်ခုကိုဖြတ်သွားပြီးကျွန်တော်ထားလိုက်တဲ့ဒီသတ်မှတ်ထားတဲ့နေရာမှာပြီးတော့ဘေးဘက်ညာနောက်ဘက်ကိုခွတ်တက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီနေရာမှာစင်တာကိုထားလိုက်မယ်စင်တာကိုထားပြီးတော့ဒီနေရာမှာလည်းကျွန်တော်ကဟလာနံပါတ်3မှာ3လက်မှတ်နေရာမှာထားလိုက်3လက်မှတ်နေရာမှာသတ်မှတ်လိုက်သတ်မှတ်ပြီးတဲ့အခါကျတော့သူ့ကိုကျတော့ကျွန်တော်တို့ကအဲ father name လို့ရေးလိုက်နော် father name လို့ရေးပြီးတက်ကြီးတစ်ချက်တွန်းလိုက်တက်ကြီးတွန်းပြီးတော့ကျွန်တော်ဒီနေရာမှာဟလာ phi name ပေါ့နော်ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ enter ခေါ်လိုက်အဲ့ဒါလို့ရှိရင်ကျွန်တော်ကဒီစာကြောင်း3လုံးပေါ့ဒီစလုံး3လုံးကဒီစင်တာတက်တက်မှာပဲကျွန်တော်တို့ရှိနေတာကိုတွေ့ရမှာဖြစ်ပါဒါကြတော့စင်တာတက်ဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်က right tab ပေါ့နော် right tab ကိုဆက်ပြီးကြည့်ကြည့်မယ်အဲ့တော့ကျွန်တော်သူ့ကို alt tab ကိုဖြုတ်ချလိုက်တော့ဖြုတ်ချပြီးတဲ့အခါကျရင်ဒီဘက်မှာကျွန်တော်တို့ mouse နဲ့တစ်ချက်နှိပ်လိုက်မယ်တက်တဲ့အခါကျရင်ဒီဘက်မှာကျွန်တော်တို့စင်တာတက်ဆိုပြီးပြောင်းလဲသွားတာကိုတွေ့ရမှာဖြစ် right tab ပေါ့နော် right tab ဆိုပြီးပြောင်းလဲသွားတာတွေ့ရမှာဖြစ်ပါအဲ့လိုလေးပြောင်းလဲသွားပြီဆိုရင်ကျွန်တော်ခုနတိုင်းပဲဒီနေရာမှာကျွန်တော်တို့3လက်မှတ်နေရာမှာထားလိုက်ဒါကြဲတော့ကျွန်တော်ကဒီဘက်ကဒါထိတ်ဆိုးပေါ့ဗျာနော်ဒီနေရာမှာစာတက္ကီးရရောက်သွားပြီမဲ့လို့စာကျွန်တော်ဒီဘက်ထဲကိုရောက်လာမှာဖြစ်ပါတက်တက်နဲ့သူနေရာဆန့်ကျင်ပဲကျွန်တော်တို့ဖြစ်သွားတာပေါ့ right desk ပေါ့နော်အဲ့ဒါကျွန်တော်ကဒီနေရာမှာမာလာနေပေါ့နော်ဒီကျွန်တော်တို့တက္ကီးတစ်ချက်တွန်းလိုက်တက္ကီးတွန်းပြီးသွားတဲ့အခါကျရင်ကျွန်တော်ဒီနေရာမှာအမေနာမည်ကိုရေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့အောက်ကိုအန်တာခေါက်လိုက်။အဲဒါဆိုရင်ကျွန်တော်ကဒီနေရာမှာဒီစာကြောင်းကကြာတော့ဒီမှာကျွန်တော်တို့ right tab ကိုထားလိုက်တဲ့အတွက်ကြောင့်မလို့ right tab ကကျွန်တော်တို့ကဒီဘက်အောက်ဆုံးမှာအဲထားရတယ်ပေါ့နော်ဒီဘက်ထဲကိုပဲကျွန်တော်ကညာဘက်ထဲကိုသူ့ရဲ့အဆုံးမှာဒီဘက်ကိုကျွန်တော်တို့မသွားတော့ဘူး။အောက်ထဲကိုကျွန်တော်တို့ဒီဘက်ထဲကိုပဲပြန်ပြီးတော့လာနေတာကိုတွေ့ရမှာဖြစ်ပါ။အဲဒါကြတော့ကျွန်တော်တို့က right tab ဖြစ်ပါနော်။အခုကကျတော့ decimal တက်ပေါ့ decimal တက်ကကျတော့ကျွန်တော်ကဓသမထားတဲ့နေရာဒီသာလင်းအလဲဖို့ဓသမတက်တက်ကိုပဲသတ်မှတ်ထားပါပြီပြီးတော့ဓသမရဲ့ကျွန်တော်တို့ဒီပထမဆုံးကျွန်တော်56ရေးတဲ့သူ56ကဒီဘက်ထဲမှာရှိနေမယ်ပြီးရင်ဓသမရှိပြီဓသမရဲ့နောက်ကခင်ခဏနေကဘဘက်ကိုဆက်သွားမှာဖြစ်ပါဓသမကိုပို့ပြီးတော့ကျွန်တော်ကသတ်မှတ်တာဖြစ်ပါအဲဒါကျွန်တော်တို့ကဒီနေရာမှာဓသမဆိုတဲ့အတိုင်းပဲသူ့ကိုလည်းကျွန်တော်ကစာရေးတဲ့အခါမှာအဲလောလောဆယ်ဆယ်တော့ CV Foundation ကျွန်တော်တို့စနစ်တကျမရေးတော့ဘူးပေါ့နော်ဒါကတော့ training video ဖြစ်တဲ့အတွက်အဆင်ပြေနားလည်အောင်ပဲရေးမှာဖြစ်ပါအဲဒါကျွန်တော်ဒီနေရာမှာ right tab ဒီအောင်မလို့နော် right tab ကိုကျွန်တော်တို့ဖြုတ်ချလိုက်မယ်ပြီးရင် decimal tab ကိုကျွန်တော်တို့ဒီနေရာမှာပြန်ပြီးနှိပ်ပေးလိုက်နော် decimal tab ကိုနှိပ်ပြီးသွားတဲ့အခါကျဒီမှာလည်း decimal tab ဆိုပြီးပြောင်းလဲသွားတော့တွေ့ရမှာဖြစ်ပါအဲဒါကျွန်တော်ဒီနေရာမှာ decimal ရဲ့ decimal လို့ရေးလိုက်ဒီတဲ့အခါကျကျွန်တော်တက်ကြီးတစ်ချက်တွန်းလိုက်နော်ဒါဆိုရင်ဒီတက်ကြီးရဲ့ကာစာဒီကျွန်တော်ဒီ decimal point ထားတဲ့သုံးလက်မှတ်ကိုတက်တက်မှာရှင်းနေပါဖြစ်ပါတယ်အဲ့တော့ကိုရေးကျင်တဲ့ဟာပေါ့နော်56ရေးလိုက်မယ်ပြီးရင်ကျော်ဓသမခံပြီးတော့အဲကျွန်တော်တို့အန်တာခေါ်ဝါလုပ်လိုက်မယ်ပေါ့နော်ဓသမရေးလိုက်ပြီးတော့အန်တာခေါ်လိုက်အဲဆိုရင်ကျွန်တော်က56ဓသမ3လေးဒီ decimal point တက်တဲ့မှာဒါဒီနေရာမှာရှိပြီးတော့ဒီဘက်မှာကျွန်တော်တို့ဆက်ပြီးတော့ရေးနေမယ်ဆိုတဲ့ decimal point ကပြောင်းလဲသွားမှာပေါ့ဘူး decimal point တက်တဲ့မှာပဲရှင်းနေမှာဖြစ်ပါတယ်ဟုတ်ကဲ့အဲဆိုကျွန်တော်တို့အန်တာခေါ်လိုက်မယ်ပေါ့နော်အဲဆို decimal point ကလည်းပြီးသွားခဲ့ဖြစ်ပါတယ်ပြီးသားပြီးဆိုကျွန်တော်တို့သူ့ကိုပြန်ပြီးဖြုတ်လိုက်ပြောပြသွားတဲ့အခါကျရင်နောက်တစ်ခုကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ကြည့်ရအောင်ဒါကကျတော့ကျွန်တော်တို့ကတက်ဘာတက်ဖြစ်ပါတယ်ဘာတက်ဆိုတာကကျွန်တော်တို့သူ့ကိုသွားထားလိုက်တဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့ကဘာကြောင်ကြီးပေါ်ပြီးတော့သူကသတ်မှတ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီဘာတက်ကိုလည်းကျွန်တော်၃လက်မှတ်နေရာမှာထားလိုက်ကိုထားခြင်းနဲ့နေရာထားလို့ရတယ်နော်ကျွန်တော်က၃လက်မှတ်နေရာမှာထားလိုက်မယ်
မတချက်သွားနေလိုက်မယ်ဒါဆိုရင်ကျွန်တော်ကဒီမှာဘာကြောင့်ကြီးဒီနေရာမှာပေါ်နေလိုက်မယ်နော်အဲ့မှာဒီဘာကြောင့်ရဲ့ဒီဘက်ညာဘက် channel ကိုသွားမှာပေါ့နော်ဒီနေရာမှာကျွန်တော်ကသတ်မှတ်ထားပြီးတော့အဲတခုခုကိုကျွန်တော်တို့အဲဘာပေါ့နော်အဲဘာတက်လို့ကြီးလိုက်နော်ပြီးရင်တက်ကြီးတွန်းလိုက်တက်ကြီးတွန်းတဲ့အခါမှာဒါကြတော့သူကတက်ကြီးတစ်ချက်စားစီပဲသွားတယ်ဒီနေရာတက်တက်မရောက်တော့နော်တက်ကြီးတစ်ချက်စီသွားပြီးအခုဒါဆိုရင်ကျွန်တော်ကတက်ကြီးနဲ့ဒီဘာကြောင့်နေရာတက်တက်ဖြစ်နေတဲ့အတွက်ကာဆာနဲ့သူရောနေတာဖြစ်ပါတယ်မိတ်တော့ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာကိုရေးချင်တဲ့ကိင္ကနဲနေရေးလိုက်နော်ပြီးရင်အန္တာခေါက်လိုက်ဒါဆိုရင်အောက်ထက်နောက်တစ်ချက်ထပ်ခေါက်လိုက်တဲ့အခါမှာနောက်ထပ်ဘာကြောင့်ကနောက်တစ်ချိန်ထပ်ပြီးတော့အောက်ထက်ကိုဆင်းလာမှာဖြစ်ပါတယ်အဲ့တော့သူ့ကိုလည်းကျွန်တော်မလိုအပ်တော့ဖြုတ်ချင်တယ်ဆိုရင်အောက်ထက်ကိုဖီဖီဆွဲချလိုက်ပျောက်သွားမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်ဒီဘက်ကိုဆက်သွားကြည့်မယ်ဆိုရင်ဒါကကျတော့ကျွန်တော်တို့ကဟာလာ first line index ဒီအပေါ်အဟောင်းပြောတာဖြစ်ပါတယ်စာရေးတဲ့အခါမှာကျွန်တော်တို့လောလောဆယ်ဆယ်မှာ first line index ကဒီနေရာမှာထားတဲ့အတွက်ကြောင့်မလို့ဒီဘက်ထိတ်ဆုံးအမိသွားစာနေတာဖြစ်ပါတယ်အဲ့လိုမျိုးပဲနဲ့ကျွန်တော်က3လက်မှနေရပြီးတော့စမယ်ဒါမှမဟုတ်2လက်မှနေရစမယ်ပေါ့နော်2လက်မှစပြီးဒီဘက်ထဲကိုပဲကျွန်တော်တို့ကစာတွေကိုရေးသိခြင်းနဲ့ဆိုရင်တော့ဒီနေရာမှာ first line index ဒီတိုင်းလေးထားခြင်းဒါမထားဘူးဆိုရင်ကျွန်တော်ဒီ point ပြီးတော့သူ့ကိုမောင်းတဲ့ PP ရွှေ့သွားလို့ရှင်လဲရွှေ့လို့ရနော်ဒါကျွန်တော်ကသူ့ကိုမောင်းနေတော့ PP မရွှေ့တော့ဘူးဒီတိုင်းပဲကျွန်တော်ဒီပုံစံလေးထားလိုက်ပြီးပါရင်2လက်မှနေရစသိခြင်းနဲ့ဆိုကျွန်တော်2လက်မှနေရမှာမောင်းတဲ့တစ်ချက်ပေးလိုက်ဒါဆိုလဲသူကဒီဘက်ကမီဒီနေရာကိုသူရွှေ့လာမှာဖြစ်ပါတယ်နော် first line index ဆိုတာရွှေ့လာမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ဒီနေရာမှာကိုရေးချင်တဲ့စာပေါ့နော် PC ကွန်ပျူတာပေါ့နော်အဲ့လိုပဲရေးလိုက်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရေးချင်တဲ့အကြောင်းအရာဒီနေရာမှာတော့ပဲကျွန်တော်တို့စတော့မှာဖြစ်ပါအဲ့တော့ကျွန်တော်အောက်ကိုအန္တတချက်ခေါက်လိုက်မယ်ဆိုလဲဒီနေရာမှာတော့ပဲကျွန်တော်တို့ပြန်စလာလိုက်နှစ်လက်မှနေရာစာမှာပေါ့နော်အဲ့တော့မှကျွန်တော်တို့က online training လို့ရေးလိုက်အန္တခေါက်လိုက်အဲ့ဒါကျွန်တော်တို့ကဒီနေရာမှာနှစ်လက်မှနေရာမှာပြီးတော့ပဲပုံမှန်အပြင်စာနေမှာဖြစ်ပါအဲ့တော့သူ့ကိုကျွန်တော်ပုံမှန်တိုင်းပြထားခြင်းနဲ့ဆိုရင်တော့ဒီဘက်ထိတ်တော့ကျွန်တော်ပေါင်လေးနဲ့ဖြီးပြီးတော့ဆွဲပေးလိုက်ရမှာဖြစ်ပါဒါဆိုရင်ကျွန်တော်ပုံမှန်တိုင်းနေရာတိုင်းပြန်ရသွားမှာဖြစ်ပါနောက်တစ်ခုကကျတော့ကျွန်တော်ဒီနေရာမှာဒါကျတော့ကျွန်တော်တို့က hunting index hunting index ကကျွန်တော်တို့အတူတူပဲဖြစ်ပါတယ် hunting index ဒီကျွန်တော်ဒီကောင်နဲ့အဲအတူတူပဲပေါ့နော်လက် index နဲ့အတူတူပဲဖြစ်ပါအဲ့တော့သူ့ကိုကျွန်တော်တို့ကဒီနေရာမှာထားမလဲဆိုရင်ကျွန်တော်တလက်မှနေရာမှာထားဒီနေရာမှာထားလိုက်နော်ဒီနေရာမှာထားလိုက်ပြီးပါလို့ရှိတဲ့ကျွန်တော်ဒီမှာစာပြီးရေးကြည့်လိုက်အဲ့တော့ကျွန်တော်က IN DEND ပေါ့နော် ending လို့ရေးလိုက်မယ်ပြီးတဲ့အခါကျရင်တက္ကီတစ်ချက်တွန်းလိုက်တက္ကီတစ်ချက်တွန်းလိုက်တဲ့အခါကျရင်ဒါတက္ကီတစ်ချက်စာမျိုးပဲနဲ့ကျွန်တော်ဒီနေရာမှာပြီးတော့သွားမှာဖြစ်ပါတယ်သူကလည်းကျွန်တော်တို့က let index ပုံစံမျိုးပေါ့နော်ပထမဆုံး let index ပုံစံမျိုးဒီနေရာမှာပြီးတော့သတ်မှတ်ပြီးတော့သူကတစ်ဖက်ကိုကျွန်တော်တို့သွားပြီးမှာဖြစ်ပါတယ်ကိုရေးအဲ့တော့ဒီနေရာမှာတခုခုရေးလိုက်မယ်ပေါ့ဗျာနော်အဲ AEST less ကိုရေးလိုက်ပြီးရင် enter ခေါက်လိုက်ဒါဆိုကျွန်တော်ကဒီနေရာမှာသတ်မှတ်ထားမယ်ဆိုပထမဆုံးကျွန်တော်က first line index ကဒီနေရာမှာရှိနေတဲ့အတွက် first line index ကစမယ် let index ဒီကျွန်တော်ကဒီနေရာမှာပြီးတော့ဒီဘက် channel ကိုဆက်သွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီနေရာမှာသွားထားတဲ့ let index နဲ့အတူတူပဲဖြစ်ပါနော် let index နဲ့အတူတူပဲ let index နဲ့ကျွန်တော်တို့ကအတူတူပဲဖြစ်ပါတယ်ဒီကောင်းနေပေါ့နော်ဒါ let index ဒါမှမဟုတ်လို့ရှိရင် let index သုံးမလို့ချင်းကျွန်တော်တို့က hunting index ဆိုပြီး hunting index ဆိုပြီးတော့သုံးမျိုးခေါ်လို့ရမှာဖြစ်ပါတယ်เนาะ hunting index လည်းကျွန်တော်တို့ဒါနဲ့ပုံစံမျိုးစုံအမျိုးအစားအတူတူပဲလုံးဆောင်ချက်ချင်းအတူတူပဲဖြစ်ပါတယ်အဲ့သုံးမျိုးပေါ့เนาะအဲ့သုံးခုအတူတူပဲဖြစ်ပါတယ်โอเคအားဖြင့်ကျွန်တော်ဒီဗီဒီယိုမှာတော့ဒါအပိုင်း၁သင်ခန်းစာအနေနဲ့ရက်လိုက်မှာဖြစ်ပါတယ်နောက်ဗီဒီယိုတွေကြာရင်တော့ကျွန်တော်ဒီဘက်က paragraph group ထဲမှာရှိနေတယ်ရောဒီနေရာမှာဆိုရင် paragraph အတိုင်းလောပေါက်လမ်းချပါတော့ index and spacing ဆိုတဲ့အပိုင်းနေအဲ့တဲ့မှာကျွန်တော်တို့ကတက်တို့ဒီမှာဆက်တက်ပေါ့ဒါတော့ထားပါတော့တက်နဲ့ပတ်သက်တဲ့ဒီလိုတိုင်းလောပေါက်လေးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုနောက်ဒီတရားအကြောင်းအရာတွေကိုနောက်သင်ခန်းစာမှာကျွန်တော်တို့ဆက်လက်ပြီးသင်ကြားပေးသွားမှာဖြစ်ပါတယ် Okay အားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပြီးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနိုင်ဗီဒီယိုတစ်တစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးအချက်ပြေခေါင်းလောင်းတွေကိုလည်းနေပြသွားကြပါဦးခင်ဗျာကျွန်တော်ရဲ့ PC ကွန်ပျူတာအွန်လိုင်းထိုင်နေမှာသင်တန်းများတယောက်လိုပါကဖုန်းနံပါတ်39988312112ကိုဆက်သွယ်ဆိုစမ်းမေးမြန်းနိုင်တယ်လို့ Viber Meeting နဲ့ဆက်သွယ်ဆိုစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့ရတယ်ဆိုရင်တော့ PC ကွန်ပျူတာအွန်လိုင်းထိုင်နေဆိုတဲ့ Viber Meeting နဲ့ဆက်သွယ်ဆိုစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Bless Bye bye